မကွေးတိုင်းပွင့်ပြူမြို့နယ်ကုန်းဆောင်ကြီးရွာမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်အောင်နိုင်ရေးကော်မတီနဲ့ပြည်သူတွေတွေ့ဆုံပွဲအခမ်းအနားဆိုင်းဘုတ်တင်ပွဲအခမ်းအနားကို2022ခုနှစ်ဖေဖော်ဝါရီလ20ရက်နေ့ကကျင်းပခဲ့ပါတယ်အဲဒီအခမ်းအနားကိုဒေသခံပြည်သူ6ကြော်တက်ရောက်ခဲ့ကြပြီးပွင့်ပြူမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာအောင်မွန်းညိုမကွေးတိုင်းမျိုးလားဒီမိုကရေစီအဖွဲ့ချုပ်လူငယ်အဖွဲ့ဝင်ကိုနီမျိုးကျော်နဲ့တာဝန်ရှိသူတွေကတက်ရောက်ပြီးအမှားစကားပြောကြားခဲ့ကြပါတယ်ကိုယ်တိုင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်အဖွဲ့ဝင်ကိုနေမျိုးကျော်ကအခမ်းအနားမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့သမိုင်းကြောင်းကိုရှင်းပြခဲ့ပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမနေ့တနေ့ကမှပေါ်ပေါက်လာတဲ့နိုင်ငံရေးအဖွဲ့အစည်းမဟုတ်ပါဘူး။လွန်ခဲ့တဲ့အပြင်ပေါင်း24နှစ်ကျော်ကာလကလေးကပြည်သူတွေရဲ့စီရင်ခြင်းဒုက္ခရောက်နေမှုလူ့ခွင့်ရေးနဲ့ဒီမိုကရေစီဆုံးရှုံးနေမှုတွေအတွက်ပြည်သူတွေရှိကမမမမရက်တည်ပြီးတော့မှပါတီအာဏာရှင်စနစ်ပြုတ်ကျရေးဆိုတဲ့ရည်မှန်းချက်များနဲ့မိမပြည်သူရဲ့ရှေ့ကမမမမရက်တည်ခဲ့တဲ့တိုက်ပွဲရကပေါ်ပေါက်လာတဲ့ပါတီဆိုတာမိမပြည်သူများလက်ခံပါလားအဲ့ဒီနောက်လာမကြဖြတ်ယူကောက်ပွဲမှာပြည်သူတွေစနစ်တကျမဲပေးတတ်အောင်မဲပေးတဲ့အခါမှာအမှားယွင်းမရှိအောင်ပွင့်ပြူမျိုးနဲ့ပြည်လူလွတ်တော်ကိုယ်စားလှယ်လောင်းဒေါက်တာအောင်မွန်းညိုကမဲပေးဖို့စနစ်တွေကိုလည်းရှင်းပြခဲ့ပါတယ်။ကိုထောက်ခံမဲပေးရတဲ့ပါတီဒီဂီတာရဲ့ဒီမှာအမှန်လေးရှိပေးရပါမယ်။ဒါလို့အဝေးမပါမဲ့အနေနဲ့ရတဲ့လူအချောင်းတစ်ချောင်းနဲ့ချက်လိုက်လည်းရပါမယ်။ဘယ်မှမရှိဘူးလို့လည်းကြီးလိုက်ရင်ကြက်စီရောတော့မှဖြစ်ခဲ့တယ်။ဒါပါပေါ့။မမပေးပါနဲ့မတိဘူးအဲ့ဒီအခမ်းအနားကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်မကွေးတိုင်းအဖွဲ့ဝင်တွေနဲ့လုံခြုံရေးအဖွဲ့ဝင်တွေအဖြစ်မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေလည်းတက်ရောက်လာတာကိုတွေ့ရှိရပါတယ်ခင်ဗျာ။